YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာရှင်ဒါဘာလုပ်တာလဲ။ကြာ။အန်အောင်ချင်အောင်ဆောင်နေနဲ့ရှင်အဲ့ဒါဘာလုပ်တာလဲလို့ကျွန်မမေးနေ။ဟာ၊ဓာတ်ပုံရိုက်နေတာလေ။ခလမ်းမမြင်ဘူးလား။ဟာ၊မြင်တယ်လေ။မြင်လို့မေးနေရပေါ့။ဟာ၊ဒုက္ခပါပဲဗျာ။ခပြားကလည်းမြင်းသားနဲ့အေးထဲမှာရှုပ်ရှုပ်ရှက်ရှက်။အောင်းမ။ရှုပ်ရှုပ်ရှက်ရှက်တယ်။ तू ကမြတ်ပြောရတယ်ရှိသေးကြီးကြီးချင်း။ဒီမှာရှင်ကျွန်မမသိရဘူးလို့ကျွန်မပုံခိုးရိုက်တာလေပြော။ရက်စွာဗျာ။အိုးဆုတ်ခွတ်ဆုတ်ဗျာ။ကျွန်တော်ဘာသာကျွန်တော်ရှုခင်းလေးကိုဓာတ်ပုံရှောက်ရိုက်နေတာ။ဟွန်းရှင်ပြောင်းညာမနေနဲ့လာပြီးတော့ဟာဘာလို့ညာရမှာလဲဓာတ်ပုံပြိုင်ဝင်းဝင်းဝင်းတွေရှုခင်းတွေကိုဓာတ်ပုံရိုက်နေတာဒါဆိုရင်ရှင်ရိုက်ထားတဲ့ပုံတွေမှာကျမပုံမပါဘူးလားမင်းနေရဖြည့်လीရှင်ရီးရီးရာမလုံးနဲ့နော်ရှင်ကင်မရာတွေကဖလီကျမဆွဲတော့ဦးထက်ကြီးပြင်ပါအာဟာဟာအဲ့လိုလုံးနဲ့လीအဲ့လိုလုံးလဲလို့ရှိရင်ကျွန်တော်ရိုက်ထားတဲ့ပုံတွေကုန်ပြတ်ကုန်ပါဘောဒါဆိုလို့ရှင်ရှင်ရိုက်တဲ့ပုံတွေမှာကျမပုံပါလားမပါဘူးလားမြင်မြန်ကြည့်ကျမမှာအလုပ်တင်နေအချိန်မရှိဘူးခင်ဗျဒေါသတော့နည်းနည်းရှော့နော်ကျွန်တော်အမှန်တမ်းဖြေပါမယ်ကျွန်တော်ကပြိုင်ဝင်ဖို့တဲ့ရှုခင်းလေးကိုဓာတ်ပုံရိုက်နေတာကျွန်တော်ရိုက်ခွင်းလေးကိုခမ ्या ကဝင်လာတဲ့ကျွန်တော်ကြုံပြီးရိုက်မိသွားတာခမ ्या ဆုတ်ဆွဲတယ်လို့ခိုးရိုက်တာတော့မဟုတ်ဘူးဘာပဲဖြစ်ဖြစ်လေရှင်ရိုက်တဲ့ဓာတ်ပုံတွေမှာကျမပုံပါသွားတာပဲမအဲ့ဓာတ်ပုံရှေ့စီမှာမထားနိုင်ဘူးကျမောက်ပြန်ပေးပါရှုခင်းလေးမှာညက်ပြီးပါလာတာပဲဗျာခမ ्या တဝက်ကျွန်တော်တို့ကပဲဘလို့ပဲပိုင်ပိုင်ပေါ့ကျမပုံကိုကျမပြန်တောင်းတယ်ပြန်ပေးမပြေလို့ဒီလောက်ဓာတ်ပုံကိုအသေးစံတောင်းပြီတောင်းရမှာပေါ့ကိုနဲ့တွေးမတော်သားမဆက်သတင်းယောက်ျားတယောက်ကြီးကျမကကျမတက်ပါထားစရာလားရှင်နေတော့ပါစဉ်းစားကြည့်ပါလားတင့်တော်လားမတင့်တော်လားလို့မရှင်ကျမတက်ပုံခိုးလိုက်တာမဟုတ်ဘူးဆိုရင်ရှင်ကျမကိုကြည့်ကြည့်ပြန်ပြင်းနိုင်ရမှာကဲကောင်းပြီလေအဲ့ဒါဆိုရင်ဒီတက်ပုံကူးပြီးတာလဲချက်ချင်းကျွန်တော်လာပို့ပေးပါမယ်ဘယ်ကိုလာပို့ရမလဲပြောအိမ်နံပါတ်26မိုးမခလန်ကန်တော်မင်းရက်ွက်ဘာလဲမိုးမခလန်ဟောအေးကျလာလာဖို့ပါရှင်ယောက်ျားကလေးနော်ကျမဘုံကိုဆက်ဆက်လာဖို့ပြီနိုင်ကလေးပါယူခဲ့နော်အတကူလားရှိရဲ့ရှင်ကျမတဲ့ဘုံလေးကူထားကြမလို့ကြားလာပြေးပါဗျာကျွန်တော်လာဖို့ပေးပါမယ်ပြီးတာပဲဟာလေညားလိုက်တာတီးတယ်ပြုတ်ကြအောင်ကကမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
灭了瓜，随便那边的不留皮了。没买我，你出来就啊，白少爷没收。好吧嘞，明后便宜文不对，谁家家不留皮给我？我大理阿妈哩呢，是搞起点皮了路过。哎呀，谁奶奶你呢？好着，明阿白龙啊，哎，这里上这还有明阿大多阿达来过。明阿嘞，么出门天嘞，得给我个中阿位阿妹。我表嘞，大理阿妈哩说，干嘛哩过？可说咱干嘛哩有表嘞？当然表过，表表阿说不干嘛哩路。你甭话，明龙你要个，别阿你不留表，咱阿米冲个样，阿里表。一路吧，我修根阿老，来不就咱呢？我还修根了多少文？哎呦，我救米家米来了。哎呦，对啊。现在妈妈电话了，就妈帮我开一下了，表。都帮我开一下了，所以我不晓得那啥呢啦。哎妈，真笨啦，顾虑。比如都帮我们家妈变了。哎，这帮亲戚妈妈他们，就妈变没吧。妈妈对没着，咱们在这要家里的要来添麻烦。就妈这他家。都帮我们变了没？都别搞这种了，慢点过。变别的那我也走啊。我没路钱的，修根那帮牛，明天平常多变下来，比哟。表了乱了阿毛，大妹，拍拍个机，别总来打扮我，也不怎么乱乎过。我都会也没来帮啊，脸毛，脸样奇怪，毕竟修根修怪，他不怕扮木木阿里啊，先讲你了。毕竟哦，都要教嘛，有啊，经常来帮的。刘队啊，机没完的节奏呀，没路子的打扮你，我都没呀，一下路压的了，妈呀！节奏，节奏。江北路线，你们那边在找么路？在哪里边在找么路？是台北回哪么路？啊，古罗没啊，表人在帮子啊，一条便宜道，我都卡都卡。假如我话的那我挂，没那嘛，没话的那把嘞，地板面的这边的晒你啊，没话的先那里啊，没么啦？哎，好的。我嘞，我话的那把嘞，老呢，我不话我也得进那不挂。你帮我呀？没啊，我得拉古的那里嘛，我交给你那表。哎呀，没啊，没啊嘞挂。明年俺那规划了，到底俺那天要多记录些，瞧你可能老心的，没事那姐，俺这种东西没哪里的，俺表达我，我没你们这在弄你们，你们哎呀，没有没事那姐，明不话嘛，屋里是话稀的，俺不话嘛，俺第二天得工作挂，没啊嘞，阿婆哎呀，俺闹哪了，第一天没呢哦，一把好吧，要不然那没好，他们给啥变变嘛，他变嘛，我们别弄那么撇步了，你讲哟，一个嘛哩不多嘞，没啊嘞，那没那么低过，哎，累啥了俺别。哎呀，慢点，社长，我们看了，看到明年过。哦，那社长都没啊，那李生那对个呀，不管。李生，好的。你们没啊？对了，对啊，我，都俺都没话，都好你别挂。搞嘛哩啊？明天干嘛哩？再给他们讲比话嘞。都没啊，人家讲些嘛，一条弄弄面呢，没得苦，但没得苦，你家嘞？直接不提钱了，那我们一生啊，不要表了没挂。刘宝挂，对了嘞，妈妈突然妈妈打。哈哈哈！表没几年过路，那李生啊，俺都没话，瞧着。老多嘛没毛你嘛变来撇多们咯，哈哈！哇，没弄没多弄啥嘛，我来就嘛打帮你洗了，乖。好吧，好吧。好瓜，明天来来的瓜，咱来把它背上。来嘛，我瓜，没呀，咱不如跟大兄弟呀，我瓜，别他妈我爸不呢，别他妈要背他妈，要背他妈，没呀，要接我们了。没，哦，那啥的都，那你以前也不我瓜，咦，没摘没出来，摘到啥呗？咱不呢呀，那以前喊的都哪里有呢？没摘呢，有嘛啦？都不要了，没新鲜的不要了瓜。哦，明天咱不不要了吧瓜。嘿嘿嘿，你这么安全，为了证明，哦，你这么有底线，哎，都要修根修过呢，喏，来电呢，你不要讲话里呢，你不来里呢，你给我记录讲了对吧？白皮瓜，没你这不弄，那我办修偏皮呀嘛？他们乱里玩的瓜，你这讲的不里没在里呀？没没对不阿毛，这不讲这不我送了伢的，这不是伢的要钱的嘛？不如看啥的，说明拿不来吧？嗯？哎哥，我这帮人不得了，爸妈都看啥了没有？他妹妹，这帮百姓呢不得了，没看啥你也没说呢，我哪来比如伢嘞？边边谈谈嘞，姑娘比如伢的怎个劲？得了，阿母得了，喏，没事干，别伢嘞，别要管了。
အော်ဓာတ်ပုံပိုင်ရှင်စီကိုရောက်သွားတာလေမင်းကဓာတ်ပုံလေးကိုကြည့်ရင်းနဲ့ဓာတ်ပုံပိုင်ရှင်ကိုခံစားနေမှာဆိုလို့ဒီရနေမှာဆိုလို့ငါကြိုပြောတာကွာအမွေအမွေအမွေဓာတ်ပုံကျတော့ပြုံးလို့ဟင်ငါရှင့်ကိုပေါ်လက်တိုက်ထားကြာတာပဲအေးပါအကြီးပါကြီးပါမင်းနော်မင်းကဘာမှပြောချင်လို့ငြိမ်းနေတာမင်းအဟုတ်ကြီးထင်နေနေတော့ရအေးပါဟုတ်ပါပြီဘာဖြစ်ကွာဒါအာမင်းအတွက်ပြောတာပါလေဆိုတော့နောက်ဆုံးအနေနဲ့ဓာတ်ပုံကြီးကိုပြန်မပေးခင်ပါ။မွေ့မွေ့ပေးလိုက်ရော။မွေ့မွေ့ပေးလိုက်ရော။အာဟဲ။ပြောလေကဲလေ။အာဟဲ။ပေးပေးလိုက်။ပေးပေး။အတော့ပါအဲ့ဒီနေကောင်းရနော်ကောင်းပါလေကွယ်မင်းလည်းအခုတော်တော်ပျောက်ချက်သွားကောင်းလာကြီးလားမောင်ဟုတ်တယ်အန်ဒီကကျွန်တော်ကလည်းအလုပ်မအားတာနဲ့နောက်ပြီးတော့ရန်ကွာတကယ်ချင်းရောက်နေရတယ်ဒီဘက်ကမလာဖြစ်တာပါစိုက်ထိုင်လိုက်ဦးမယ်နော်အန်ဒီအေးနဒီရှိတယ်သွားဟုတ်ကဲ့ပါဟွာမွေးပါလားအေးနေပါအောင်ဘယ်လိုများကောင်ဖြောက်ပြီးပျောက်လုံးမလို့မလာဖြစ်တာပါဟာပြောပြီအခုတော့မှရန်ကွန်းငါတငယ်ချင်းကနင့်ကိုတွေ့ကျင်တယ်ဆိုလို့လာပို့ပြီးတာဟာညာရဲ့တော့ဟာငါပြောတဲ့နေတီဆိုတာ तू ပဲနေတီ तू ကတော့ကြောင်းတက်တုံးနေရငါ့ရဲ့အချစ်ဆုံးတငယ်ချင်းရဲစော်လာရတဲ့အဲ့တော့မင်းပြောတဲ့အချက် तू ပြောလာတယ်ငါအန်တီ तू မှာမျိုးစီလေးတွားယူလိုက်တော့ရောက်နေတီကတွားလိုက်မနော်ဟာနေတီကျွန်တော်ရိုက်ခဲမိတဲ့ဓာတ်ပုံကိုတပုံလေးကူးပြီးတော့အခုဒီလို negative ကိုပြန်လာပြီးတာမတဘောကျမ်းမနေတယ်ပါဆိုပါရှင်ကဂတိတည်တာပဲကိုမြိုက်ဘူးဆိုတော့တက်တည်ပြတဲ့အနေနဲ့ဒီပုံလေးကိုပြန်လာပေးရအောင်တကယ်တော့ကျွန်တော်ခံစားမိထားတဲ့ပုံလေးကိုကျွန်တော်မပိုင်ဆိုင်ရတဲ့အတွက်စိတ်ထဲမှာထိနေတာတော့အနံ့ပါဒါနဲ့ပိုင်ရှင်အခွင့်မပြုတော့လဲကျွန်တော်စိတ်ချရတာပေါ့ဗျာဟုတ်တယ်မလားဒါပေါ့ဆက်ရတဲ့ကျွန်တော်ပြန်လိုက်ပါဦးဩကျွန်တော်ဆိုင်အောင်အားပေးမိပါတော့ဟောသို့တာပဲအားဆိုရဲဟိုပါလေထောပတ်တီထောပတ်တီခဏလေးနော်ရကောင်းတယ်မလားကောင်းတယ်နောက်နေလားအဘင်းနော်ဟုတ်ကဲ့နေဒီဓာတ်ပုံပြန်နောက်တဲ့အတွက်စိတ်မခုပါဘူးနော်အာမခုပါဘူးဒါကဖြစ်နေဖြစ်တဲ့အမှန်တရားတစ်ခုပဲရပါတယ်ရှင်ခုလိုမျိုးနေဒီကိုနားတဲ့ပြည့်ရဲ့အတွက်ကျေးဇူးတင်ပါတယ်နော
Hello, Mimi to Bjorni ba de. Ja ka do ja yi ba. Ya aung ba ne ga byo chin. Ko aung ba pyin thot daw de. Ba kisa shi lo. De sat ga we ro tyaok ga sia ro sia pisi lo chin lo de. A da chano contact lan lo. E le ni sia lai nga byo pya lai. Byo chin na da ba la. Ke sia ka do. Da so yin me naw tha ma san na lo. A chin ni ya kaung na ja la.ရှင်တပည့်ကြာကြီးဖုံးဆက်တယ်။မားလည်းလေပေါ့။ရှင်လက်ထက်ပစ္စည်းကိုနေဆက်ကဝယ်လက်တည်းလူချင်းလို့တဲ့။အဲ့ရောမင်းကဘာပြောလိုက်လဲ။ဘာပြောလို့ရှင်လာရင်ပြောလိုက်မယ်လို့ပဲပြောလိုက်တယ်။ဟမ်။မင်းငါနဲ့ပတ်သက်လာရင်ဘယ်တော့မှဂီယုမဆိုင်။ကိုဘယ်အလုပ်နဲ့ထမင်းစားနေလဲဆိုတော့မင်းနဲ့ပါပါစဉ်းစားပါဦး။မင်းသာငါအလုပ်စိတ်ဝင်စားနေကူညီမယ်ဆိုလို့ရှိရင်ငါဒီတဲ့မကချမ်းသာလာကြားလာပြီ။ငါအလုပ်ကိုလည်းနင်းနေပါပါလေ့လာပါဦးမိတော်ရဲ့။မင်းအခုလို့ပြောလိုက်လို့ဝယ်လက်တည်းအချင်းနေမကောင်းထင်ဘူးတခြားလူတွေရှိမှတော့ဝယ်တာငါခံမောင်းများလာပြီမသိလားကောင်းပြီလေရှစ်စကားကိုရှင်မြင်းမြင့်မှတ်ထားတော့ကိုအောင်မရှင်ဟာကျမရဲ့ယောက်ျားဆိုပေမဲ့ရှင်လုပ်ကိုမပတ်သက်ချင်လို့ကျမအေးအေးဆေးဆေးနေနေတာကျမအကြောင်းကိုရှင်ကောင်းကောင်းကြီးသိတယ်နော်ကျမနာမည်မီမီတော်တဲ့လုတ်ချင်ဘယ်အလုပ်ကိုမှမလုပ်ဘူးလုတ်ပြီဟေးဆိုလို့ရှင်လည်းဘတော့မှနောက်မဆုပ်ဆိုတာရှင်မှတ်ထားဒီဖိနေတိုက်ရလားတိုက်တယ်ခါချမ်းချမ်းပဲမင်းတို့ဆရာကြီးရောအန္တလေးမှာနေနေတက်တည်စားတယ်ဒီဖိနေမှန်ရလားစစ်ကြည့်တယ်ဟဲ့เนี่ยนี่ขั้นอ้าวนี่ว่ะล่ะกัวถ้าพวกเราไปถั่วไม่ได้ดูว่ะไม่ได้ดูบ่กัวย้ายแค่ได้ปองเลยอ่ะตะบงมาใส่เลยไม่จ๋าแล้วใส่ညิ่นเลยอ่ะฮะมึงอ่ะเลยกัวมึงงาตะหลอกล่าได้ชุกินนี่ไล่ปะแก่ดอกมาตะบงมาไม่ใจกูมึงงาตลอดอั้นอ้อเลยกัวมั้นอ้อเนี่ยอ๋องงาอติပြောนี่ล่ะเฮียโหตะบงเรามาสกาเรไม่จั่นแก่กูล่ะไม่จั่นมูกัวปองเล้นหลู่ๆมาอลิงอ่ะม้าไล่ชุกินไอ้อย่างเนี่ยย้อไล่เนี่ยအပြစ်တစ်ခုစီရှိနေတာကွာ။အော်။အဲ့ဒါဆိုရင်တော့မဟုတ်မှလွဲရော။မင်းရဲ့မတိစိတ်ကနတီစင်ရဲ့ပုံကိုစွဲလန်းနေတာပဲဖြစ်ရမယ်။ငါရဲ့မတိစိတ်ကစွဲလန်းနေတယ်။ဟုတ်တယ်။ဘာလို့လုပ်ပြီ။ဒီကိစ္စရှင်းကြီးပါရဲစော်ရ။ဒီမှာမင်းငါပြတာ။လူတယောက်ဟာမွေးလာကြတဲ့အကောင်းကြိုက်တဲ့စိတ်ကตุอโนโนปาลาบีดาเอ้ไอ้หลูเดียวห่าตุอเนตแท้ซงอะยาตะคูอก้องซงลุตั่หมัดบีดวายจันเนอะยาริบลอกก้องๆตุก้องเนลุมะเอ้ตุเมนแลไอ้หลูเวมิงอ่ะนดีซิ้นเยปုံโออะเผ่ผักกะอก้องซงลุเมนยินเนมาตั่หมัดบีดาผิดแต่ด้วยจอมโหลจันเนปုံนี่บลอกก้องๆเมนก้องเนลุมะเมนโอดาโลกนิยามะเตยาเรยะตะบาวะตะคูเวกว่าဟုတ်တယ်အောင်မော်မင်းပြောတာငါလက်ခံပါတယ်ငါနဒီစင်းပုံကိုဆွဲလန်းတယ်ဆိုတာမှန်တယ်ကွာဖြစ်နိုင်ရင်အဲ့ဒီဓာတ်ပုံတွေနဲ့ငါပြင်ဝင်ကျင်တာခက်တာကွာ तू ကမပေးကျင်လို့ပြန်ယူသွားတာပဲငါဘာလုပ်လို့ရမှာလဲဟေးအောင်အဲ့ဒါကမင်းဘက်ကထင်နေတာကွာဟိုတုန်းကပြန်တောင်းတယ်ဆိုတာမင်းနဲ့ तू လည်းခင်မရင်းနေမှုမှမရှိတာအခုနေဆိုလို့ရှိရင်စိတ်ပြောင်းပြီးတော့တမျိုးဖြစ်ချင်းဖြစ်မှာတော့ရောမင်းဆိုလိုတာအဲ့ဒီပုံကိုအချိုးချောင်းပြောပြီးပြန်တောင်းရနိုင်လေဆိုတဲ့သဘောလား။ဟာကိုစရာအဲ့ဒါကတော့ကိုလည်းဘေးရင်စရာမဟုတ်တော့မလျှောက်တတ်ဘူး။နော်။ရမရဆိုတာကတော့မင်းကိုယ်တိုင်လက်တွေ့စူးစမ်းကြည့်ပေါ့ကွာ။ရ။နဒီကိုအရေးကြီးပြောစရာရှိရစို့။ဘာလဲပြောလို့။ပြောပါဘာမှအနာကြောင်တော့မင်းမရနဒီပေါ်မှာနားလည်မှုရှိပြီလားဟောအဲဒါမဲ့တခုတော့ရှိရနော်နဒီကိုထီကပားကြီးကွာပြောတော့မင်းစိတ်ဆိုးလို့ရှင်တာဝန်မပြီးဘူးမဟုတ်ပါဘူးဗျာအဲ့စကားမဟုတ်ပါဘူးအဲ့စကားမဟုတ်ဘူးအဲ့သူဘာစကားလဲကျွန်တော်နဒီတပ်ပုံကိုလိုချင်လို့ရှင်နဒီတပ်ပုံဟုတ်တယ်
ဟုတ်ဆောရီဆောရီဟိုကျွန်တော်စကားပြောလောသားလို့ဟိုပါလေဟိုနဒီတပ်ပုံဆိုတာကျွန်တော်ရိုက်ခဲ့မိတဲ့နဒီရဲ့တပ်ပုံကိုပြောတာဘာလို့ဟုတ်လဲအဲ့ဒီပုံလေးနဲ့ကျွန်တော်တပ်ပုံပြင်မှုဝင်ပြီးပါမယ်မထူးကြတဲ့တပ်ပုံတပ်ပုံနဲ့ပြင်မလို့ပါရှင်ပါစီရမှာမဟုတ်ဘူးအင်းဒီချက်ကောင်းတဲ့ပုံမျိုးအပြင်မှာရှင်ရိုက်ယူလို့ရှင်တော့ကြိုင်မှာအများကြီးပါ ကျွန်တော်တက်ကတော့အဲ့ဒီဓာတ်ပုံဟာအရင်ကထူးခြားနေလို့ပါဗျာအားလုံးကြောင့်မလို့နဒီစီမှာခွင့်တောင်းပြီးကျွန်တော်ပြန်လိုချင်တော့ပါဟိုဖြစ်နိုင်မယ်ဆိုရင်လေလက်ကလေးကနေဓာတ်ပုံအတိတ်ဓာတ်ပုံပြန်ကုခွင့်ပြုပါလားဟမ်ခါရဆိုတော့နဒီဝမ်းနေပါလေနဒီခွင့်မပြုနိုင်ဘူးနဒီကဘာလို့ခွင့်ပြုနေရတာလဲ နဒီကဘာလို့ခွင့်ပြုနေရတာလဲနဒီပြောခဲ့ဘူးကိုနဲ့အသိမတော်တာမဆက်တဲ့သူတယောက်စီနဒီတပ်ပုံမရှိစေချင်ဘူးဆိုပါလေနဒီကလည်းအခုနဒီနဲ့ကျွန်တော်ကခေမင်းရင်းနှီးနေကြရပါဦးစားမဟုတ်ဘူးလားဒါလည်းဖြစ်ဖြစ်ရှင်နဒီတပ်ပုံကိုရိုက်ခဲ့တာမဟုတ်ဘူးဆိုတဲ့အသိနဲ့ ကလေးဒီစားနဲ့အဲ့တပ်ပုံကိုပြန်ပေးခဲ့တာပဲမလားရှင်ရဲ့အဲ့စိတ်တက်ကိုလေးစားတဲ့အနေနဲ့မဒီလိုခင်မင်းရင်းနှီးခဲ့ကြရဆိုတာမှန်ပါဒါပေမဲ့အဲ့တပ်ပုံရှင်ကိုပြန်ပေးလိုက်လို့ရှင်မဒီပြောခဲ့ဘူးသားစကားကြီးကလကားဖြစ်ကုန်မှာတော့နောက်တစ်ခုကမဒီကကိုပိုင်ဆိုင်မိသားအရာတစ်ခုသူ့ကိုမှပြန်မပေးချင်ဘူးအဲ့စိတ်ကြောင့် ဒါဆိုရင်တော့အဲ့ဒီပုံနဲ့ပတ်သက်ပြီးကျွန်တော်လက်မြောက်ရုံးပေးရတော့မယ်တူအဲ့တော့ဒီဝမ်းနေပါလေစိတ်မကောင်းပါဘူးတခြားတစ်ခုကိုပဲကြိုးစားလိုက်ပါနော်ခက်တာကလည်းကျွန်တော်စိတ်ထဲမှာနှစ်ဒီပုံမှနှစ်ဒီပုံဖြစ်နေတယ်ဗျာဟိုနှစ်ဒီစိတ်တစ်ထစ်လျှော့ပြီးတော့ဖြစ်နိုင်ရင်စဉ်းစားပေးပါလားနှစ်ဒီ ဖြစ်နိုင်မှာဆိုမှာဘယ်လိုပြောနေဒီတစ်ခုလောက်လုပ်ပေးတင်ပါလေဗျာဟိုရံဝတ်လာတဲ့ဧည့်သည်တယောက်ကိုဒေတာကန်တယောက်ကဘုံကျူးတဲ့အနေနဲ့ပေါ့အာပြဿနာပဲနေဒီအဲ့ဒီပုံပေးနိုင်တာတော့ပြေးကြတယ်ဘာလို့ပါလားနေဒီပုံရရင်ဖြစ်လား ဒါဆိုလို့ရှင်အဲ့ဒီကိုဓာတ်ပုံအတိထပ်ရိုက်လိုက်တယ်ဓာတ်ပုံရိုက်ခဲ့ပါဟာမှားတာလိုက်တာဗျာကျေးဇူးအများကြီးတင်ပါတယ်ရှင်အောင်အားနာလို့နဒီလိုက်ရောတာနော်ဓာတ်ပုံပြိုင်မှုဝင်ဖို့တစ်ခုတည်းအတွက်ပဲဖြစ်ရမှာဆက်ကြပါကျွန်တော်ဓာတ်ပုံပြိုင်မှုဝင်ဖို့အတွက်ပဲရိုက်ပါပါဟုတ်အဲ့ဒါကျွန်တော်ဘယ်နေ့လာခဲ့ရမလဲဒီအားရရဲ့ပြောမယ်လို့ဟုတ်ပြီ အဲ့ဒီကြရင်ကျွန်တော်တစ်ခေါက်လာခဲ့ပါမယ်နော်ခုကျွန်တော်ခွင့်ပြုဆွဲပါဗျာကျွန်တော်တောင်းပါမယ်ကျွန်တော်တောင်းပါမယ်နော်
လို့လဲဖိုတိုဂရဖာကြီးရဲ့နေသားထိုင်သာရှိပါ့မလားပြိုင်ပွဲဝင်ဖို့ဓာတ်ပုံတွေလည်းအများကြီးရပါ့မရသေးဘူးကွာဟဲ့မရသေးဘူးဟုတ်တယ်မနောက်ပါနဲ့ကိုယ်ဆရာရဲ့ဒီလောက်ဓာတ်ပုံတွေအများကြီးရတဲ့ဥစ္စာငါဒီပြောတာအောင်မောဒီပုံနဲ့ငါတဘုံမအားမရသေးဘူးကွာမြတ်စွာဘုရားဘလို့ပြည့်ရပြန်လာလေရဲတော်ရဲ့ငါတော့မင်းကိုနားမလည်နိုင်တော့ဘူးကွာ။လောက်တက်ပုံနေအများကြီးကိုမင်းကဘာကြောင့်မကြိုက်ရတာလဲကွာ။မင်းကဘလို့ပြောရမလဲ။ပြည့်ပြည့်စုံတဲ့ဓာတ်ပုံတစ်ပုံရဲ့အသက်ဝင်မှုပြောခက်တယ်အောင်မော။အခုငါနဲ့ဒီကိုရိုက်ခဲ့တဲ့ပုံတွေကမကောင်းဘူးမဟုတ်ဘူးကောင်းတယ်။ဒါမဲ့ဒီပုံတွေတဘုံမှအသက်မဝင်ဘူးဖြစ်နေတယ်ကွာမင်းတို့ကကြည့်တယ်။ဟဲ့။အဲ့ဒီထဲမှာနဒီကပြုံးနေတယ်ဆိုပေမဲ့အဲ့ဒီအပြုံးတွေကငါပြုံးခိုင်းလို့ပြုံးသလိုကြီးတွေဖြစ်နေတယ်ကွာ။တဘောကမကြောက်။ငါလူချင်းကတဘောကကြားတဲ့အပြုံး။မင်းတဘောပေါက်မလားတော့မသိဘူး။နဒီကကွာငါပြုံးခိုင်းလို့ပြုံးသလိုမျိုးမဟုတ်ပဲ။တစုံတစ်ခုကိုနှစ်နှစ်ကာကတဘောကြပြီးပြုံးလိုက်တဲ့အပြုံးမျိုးကိုငါလူချင်းက။ဟွန်းအဲ့ဒါကတော့ငါလည်းမလျှောက်တတ်တော့ဘူးကိုလူကြီး။မင်းကမင်းတဘာဝပဲပြုံးပြုံးဟိုငါခုပြုံးမယ်ပြုံးပြုံးမင်းကမင်းကောင်းသလိုတာဆက်လို့တော့မင်းတို့တော်တော်ပေါ့စားတဲ့ကောင်တွေကွာခုနောက်နောက်ရောက်ခံလိုက်နေရှိနေမှာတည့်ရတယ်ဘာဖြစ်လို့မင်းငါခုမှပြောရတာဟင်ကျောင်းလည်းခုမှသတိထားမိလို့ပါဆရာကြီးဘာအခုမှသတိထားမိတာလဲဟင်ဒီကောင်အားလုံးဒုက္ခရောက်သွားမယ်မင်းနားလည်လားဘုရားမင်းရတယ်ငါရဲ့လက်ထောက်လို့မင်းတော်တော်တောင်းတဲ့ကောင်ဒီမှာရပါဘူးစိတ်တော့ကမှကျင်လေချက်စားတဲ့လေမြားလေဖြတ်လာတယ်ပါးရင်နိုင်ရှိရတယ်ကွာနားလဲလားတို့ကဒါမျိုးတွေကြုံမှာဆိုလို့တင်ညာနဲ့တင်ညာတို့ကပြောင်းရွှေ့ပြနေနေလားအခုကြောက်လာပြီကွာဟင်မင်းဒီကနေဘယ်လိုဖြေရှင်းလဲမင်းဘယ်လိုဖြေရှင်းလဲမင်းပြောလာဘောင်ပါဒီမှာပြတော့အော်ကြီးခင်းတယ်အဲ့လောက်တော့ပောက်ကွဲချင်ကြတယ်မင်းဘာမှမသိဘဲနဲ့ဝင်မပြောနဲ့ပြီးတော့ရှင်ပြောတယ်ကျွန်မအားလုံးကြားပြီးပြီဒီကိစ္စမှာရှင်သွေးရိုးသွေးရဲနဲ့ရှောက်ပြောနေစရာအကြောင်းကိုမရှိဘူး။ရှင်ကခေါင်းဆောင်တယောက်။ခေါင်းဆောင်ဆိုတာဒီအချိန်မှာစကားတွေပြောနေမယ်စား။ဘာလုပ်ရမလဲဆိုတော့ရှင်ပြောတင်တယ်။ကိုထိုက်။ तू လိုချင်တဲ့လူသူ့ရှိကိုအမြင်ဆုံးရအောင်မင်းပို့ပေးလိုက်စမ်း။အဲ့ဒါမှ तू အတန်တိတ်သွားမှာ။ဟုတ်ကဲ့။ချစ်စမ်းနေစမ်း။ရှင်ဒီတော့ဘုံဘယ်ချက်နေဘလို့ရိုက်လိုက်ပြန်မလဲ။ကျွန်တော်နဒီကိုတောင်းပန်စရာရှိတယ်။အဲ့ဒီတပ်ပုံကိစ္စပဲနဒီက။နဒီခွင့်ပြုပြီးကျွန်တော်ရိုက်ခဲ့တဲ့ပုံတွေကကျွန်တော်စိတ်တင်းကြမှဖြစ်တာနဲ့။ဟိုနဒီပုံလည်းဖြစ်ရမယ်။ပြီးတော့ကျွန်တော်စိတ်တင်းကြလည်းဖြစ်ရမယ်။တက်ဝင်တဲ့တပ်ပုံတွေလည်းဖြစ်ရမယ်ဆိုတော့ပြင်ပြချင်တဲ့။ကျွန်တော်နဒီနောက်ကိုရှေ့ရခံပြီးကျွန်တော်ရိုက်ခဲ့မိတာပါ။နဒီမသိအောင်ရိုက်ခဲ့မိတဲ့အတွက်ကျွန်တော်ကအပြစ်ရှိပါတယ်နဒီ။နဒီကျွန်တော်အပြစ်မြင်ပါပြီ။ဒီကဘလို့ပြောအောင်စိတ်ထဲမှာတော့တမျိုးကြီးဖြစ်တာပေါ့ဒါပေမဲ့ဓာတ်ပုံကတော့ရိုက်ပြီနောက်ပြီးရှင်းရတယ်တောင်းမနေဘူးဆိုတော့ဒီကခွင့်လွန်ရတော့မှာပေါ့ဒါပေမဲ့တခုတော့ရှိရနော်ဒါပထမဆုံးချိန်နဲ့နောက်ဆုံးချိန်ခွင့်လွန်ခြင်းလို့ရှင်နောက်တော့အဲ့လိုမျိုးခိုးရလို့ရှင်ရှင်မခင်တော့ဘူးဟာမခင်မနေတော့မနေပါနဲ့ဗျာနောက်တော့ကဒီမသိအောင်ကျွန်တော်မရိုက်တော့ပါဘူးနော်ရှင်ကတိနော်ဒါပေါ်အောင်ရှင်ဘာလို့မလဲဒီခွင့်ပြုမယ်ဆိုရင်ဒီဓာတ်ပုံလေးနဲ့ကျွန်တော်ပြင်ပွဲဝင်ခြင်းလို့အော်အလားပြင်ပြီးအဲ့ဓာတ်ပုံပြင်ပွဲလေဟုတ်တကယ်ပြောတာကနေဒီကနေဒီကခွင့်ပြုမယ်ဆိုရင်ဒီဓာတ်ပုံလေးနဲ့ကျွန်တော်ပြင်ပွဲဝင်ပြရတယ်ဒီခွင့်ပြုမယ်မလားဟုတ်ကျွန်တော်ဒုတိယအကြိမ်တောင်းဆိုနေတာပါဒီက
lo de lo na di mu ti ti sin sang mu khwin pyu le ma pyu so da o chano be lo ti ya ma la xin ao xian go be lo pyan ma la la long a lo de bat se ya ni bo ba be da mae di yauk do ni sin sia kaisa le de paw la ne pyan phu na khat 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 phi Kimiji, Lily Leonji, Tara, Mimi Leonji. mama yi ma sa au sei mama yi le ma sa ya au mama yi saka so takho me good mama yi ya ai nong dilo ma la ku yi ye ku yi ha au do cha ni lo aya yok jang ni yok ma ku yu tha la ko ro yi ko ro le so la lu de ma bu na te ware tha chin da ji ni le da wa da kaung di da pu bi ya set tin lo ba e ga chu ong na le kaung le min ba jao nga de bei na ku chi ya kan dai ni he chu bdu na wa ma dai chu ba ma wo le ma ti dao ma ma jin sa ma ne kwa cha ku ne ne wo yauk la de ta min da kaung be cha ga ma u pou saung ni ba le pian lu thong sa ma shi mea a chei me yue nga saka takhon jao bowa ku twa nai ne so min kaung na ma swa swa pat da ke pyo da ma wo min ba jao ngar lo phoe lo lai jao de la ni chano ba wa ma le ma de la ba ma wo le ma ti chano a pyo ran dab bon chano dab bon chain mwe bo de chano ba da chano dab bon lai yai da ya le so da ya le lu pek ka le pin man da ja le lu pek ka le nga kha le ဒီမှာဖြုတ်ကလေးမင်းဘယ်ဟာလဲငါထပ်ပြီးတော့မေးမယ်
မင်းဘာကိစ္စနဲ့ဘာလို့နောက်ရောက်ခံလိုက်နေရတာလဲပြောပါကျွန်တော်မသိဘူးလို့ပြောပြီးကျွန်တော်ကလည်းကျွန်တော်ဓာတ်ပုံရိုက်ပါလေလို့ပြောပြီးခင်ဗျားတော့ဘယ်လိုလုပ်ရလဲဗျဟမ်ဒီကတော့ကျွန်တော်ခေါ်ပြီးဘာလို့နှိပ်စက်နေရခက်ပြီငါတို့ဘာကောင်းနေလဲဆိုပြောထောက်ထားနဲ့ရှင်းပြမှာဖြစ်တယ်မင်းကတော်တော်လဲနေဖြုတ်ကလေးလေကဲဒီလိုဆိုတော့လေမင်းရဲ့ဇာတောင်းငါတို့ကလစ်လူရှုထားမှာပေါ့ကုတ္တတို့ဘာကောင်းနေလဲဆိုတာသိအောင်မင်းသူ့နင်းဘောပြောပြလိုက်ပါကွာကိုထိုင်ရဲလေးစမ်တက်တကောင်ကိုလှောင်ကြိုက်တဲ့ထဲ့ပြီးတောင်ပိုင်းရိုက်ချိုးတဲ့ဇရိုက်မျိုးကလုံးဝမကြိုက်ဘူးတရဝါတကောင်ကိုချောင်းပိတ်ရိုက်ရင်မန်ဖီယုံကလွယ်လို့ဘာအကျိုးများမှရှိလာမှာမဟုတ်ဘူးပြီးတော့ဒီကိစ္စမင်းနဲ့မဆိုင်ဘူးမင်းဝေမပါနဲ့ကွာရှင်မဲဒီလုပ်တွေကိုလေ့လာထားဆိုကျမအခုစိတ်ဝင်စားလို့ဝင်တော့ရှင်ခွင့်ပြုရမှာပေါ့ဟမ်အဲ့ဒါတော့ကော်ဖီတစ်ခေါက်တော့ပြောင်းလားဆိုတဲ့အဲ့ဒါထိုင်မှုခုနှစ်လုံးယူပေးလိုက်သွားမင်းကဘယ်ရလဲကျွန်တော်ရအောင်ကပါဒီလိုပါလာလောက်တာလေတပ်ပုံတိမ်မိုးဝင်ဖို့တပ်ပုံလာရရင်ねဒီကတငငချင်းတယောက်စီမှာလာနေတာငါတို့အကြောင်းကိုလာဆောင်စမ်းတာလားဟုတ်ပါကျွန်တော်ဘာမှမသိဘူးကဲခုသိသွားပြီမင်းဘာလုပ်သက်ဆိုင်ရအောင်မင်းတိုင်ပါလားဘာလို့တိုင်ရမှာလဲဖြစ်နေရင်ဒီလောက်ကိုကျွန်တော်လောင်ဝယ်လောက်ကျင်တယ်မင်းကအလာကြီးပါလားဘာဖြစ်လို့ဒီအလုပ်ကိုလုပ်ချင်ရလဲကျွန်တော်ကဝင်ဝင်ရတဲ့အလုပ်မင်မရဘာလို့ခုမှမရှိတော့တေချာလို့လားတေချာပါလေသွေးဖောက်ပြီးတစ္ဆာဆိုရယ်ကြိုက်သွားပြီကွာမင်းရဲ့တက်တူရမ်းလေးစားသွားပြီဟိုအမဒီချာတိတ်ကိုရှင်ဘယ်လိုသဘောရလဲတို့အလုပ်ကိုစုံစမ်းမှုလာတာမဟုတ်ဘူးဆိုရင်တော့ကိုဘကဆိတ်ရှော့မှာပေါ့တို့လိုမှာကဘသူမှမသိတဲ့မြန်စင်းတယောက်ကိုကယ်ရီလုခိုင်းလို့ရှင်ပို့ပြီးတော့အဆင်ပြေတယ်ကွာဒါပေမဲ့သူ့ရဲ့လင်မြန်ဖြတ်လတ်မှုတော့တို့ကစမ်းသပ်ကြည့်ရမယ်ကဲဖြုတ်ကလေးမင်းကော်ဖီတောက်လိုက်ပါဦးအမြဲဆောင်ထားတဲ့တာသူ့လက်ထဲရောက်သွားပြီဆိုမှတော့ကွာဖြုတ်ကလေးမင်းမဆိုးဘူးမင်းရဲ့လင်မြန်ဖြတ်လက်မှုတွေကငါထင်တာတည်းတောင်မင်းကပူသွားပြီပဲကွာမင်းရဲ့လှုပ်ရှားမှုတော့ငါကြိုက်သွားပြီဟိတ်မင်းကိုငါတို့မကြခင်တက်တယ်လို့ဟုတ်လားဒီခုတော့ရှိတာပေါ့ကွာခုလူသူ့ဘက်သားလို့ရဲဘက်တဲ့ပြေးမယ်ဆိုရင်သေမင်းစီမှာမင်းဗီဇာယူထားလိုက်တော့
Nè ông Jezo. Mẹ cứ đi lo bà đi lâu sâu nè lại quá. Mẹ nè mồ lên ai thua lại. Mồ chốc khăn đi mà ai bia la lại. Ngã lên nếp bà biểu bảo quá chú chóng đi bà đi. Ở đó đi lâu quá. Ngã nhớ biến sưu ghen này đá bông dây nè. Ai nà lưu đi nè khen bì. Tù rô đi nè đá bông sao dây nè đá. Đá bông dây đi lê biểu bảo đi. Ai nhìn nó lô. Phá lên xí ra lô. Đá bông gú ra lô. Thuê lại đá bông nè ngã bà đi khu mà mẹ nhìn bà quá. Ờ? Ở đó là. Ngã tù rô bông này yếu dây thả sâu quá. Ngã เจ๊โซเมียสกาเรียชี้ไม่รู้เนี่ยชุบเลยเอาเมียก็ตะคู่ပြောมากว่าเมียอ่ะง่ายจะต้องตังเงินจริงแล้วဖြစ်တယ်ง่าสิมาแล้วลาเนี่ยด้วยจังงามาตาวชี้เมียตะชาหลูเนี่ยป้องพี่တော့อลุลุดันตะคู่มาตัวหลูชี้ชี้อ่ะแค่เลยเมียกว่าเออเมียดูเนี่ยป้องน่ะจี้ป้องบ่กว่างาก็ตะบ่ป้องไปเอาเหี้ยเมียก็ไม่ดีเมียนี่แหละไม่ตอดด้วยแหละ แกเปียวบ่ดีเย่ดิเบ้เปียวฮะตะบงเย่ไม่เสร็จติดตูนี่โหลตะบงช่าใหญ่ล่ะโคลีตะเงินจีนเนี่ยเจ้าจ้างลี่ล่ะแม่งคลี่ล่ะเจ้าจ้างลี่เหรอบ่าพี่หนูอ้าวมันไม่ผิดบ่าวเนี่ยดิอ่ะป้องเต็มมามาสู้หิงโหลเปียวล่ะบ่าโคลีกูอ่ะหมอรู้นดีรู้สู่ล่ะ ผู้เงงๆลีเนี่ยดีหมึกมาตุตุจี้เป็นลาอยู่เลยสรเที่ยวจองเที่ยวตีไปตาชินอ่ะลูเตะสรจ้องไม่ตีป่าไม่ตีเนี่ยตะคู่ก็เพ็ดต่อมาสู้หิงลูกว่าพูดตลอดอ่ะเลยสั่นแน่โหเบี้ยหลูเลยมันแล้วไม่ตีวนลาพี่แล้วพูดชาดีชาแล้วมีดิเสร็จแต่มาชินเนี่ยเมียปัดตันนี่มะล่ะสรสึกก็ต้องถิ่นตัวดีล่ะจริงๆมั้ย ကျွန်တော်အခုပေါင်းနေတဲ့လူတွေကတော့လူကောင်းတွေဖြစ်ပုံများပါတယ်ကျွန်တော်ခီးသွားဟန်လဲတွေ့တာနဲ့ကောင်းပြီသွားတာပါဒါမှမဟုတ်လည်းသူတို့ဘယ်လိုလူလဲဆိုတာကိုသိနေတာလဲပါပါတယ်အဆူလည်းပြီးတာပါပဲဟုတ်တတိဟိုတပ်ပုံကိစ္စဆင်းစားပြေအောင်လေရှင်းမပြန်ရင်သိရင်ပြီးတာပဲဟုတ်ရဲ့ဆိုအေးဆေးပဲလားခင်မစားဘူးမပြန်မှာလားကိုဟုတ်မစားတော့ဘူးအန်ဒီ ကျွန်တော်နောက်တစ်ခေါက်လာမှာပဲစားတော့ဒါဆိုလဲအန်တီကိုကြိုပြောနော်အန်တီကဟင်းကောင်ချက်တွေးမှာပေါ့ဟုတ်ကဲ့အော်ဒါနဲ့ကျွန်တော်မောင်ရဲစော်ကိုမေးရအောင်မေးဘာနဲ့လဲတခြားတော့မဟုတ်ပါဘူးပဲမောင်ရဲစော်နဲ့အန်တီတို့ကခင်းလာတာတော့ကြာပြီမို့လားမောင်ရဲစော်ရဲ့အကြောင်းကိုအန်တီကလေခက်ခက်နန်းနန်းသိကျင်လို့ပါမောင်ရဲစော်ရရန်ကုန်ကလားအလုတ်ကန်ရအောင်ကျွန်တော်ရအောင်ကပါလေအလုတ်ကန်ရတော့
phi ga lo chano mwe bi da ne song da le lo pyo ba de a me ga lo chano ngin ngin ka le le ya ma myin khe ya da ba u le ga lo chano a me loka yi ma ma shi do u lo pyo ba de sait ma kaung ma hu maung ye so ye anti ya le tami le ne yin ni de sait de khu le ne me mi da ba sha ba le anti chano ta go ba ba ha chano khin phi ba ma ပြေးပါဟိုအဲ့လိုမျိုးလိုက်လို့စိတ်ညစ်ပြီးတော့ဆိုင်မနာပဲလည်းမနေနိုင်ဘူး။ဒါလာခဲ့မှာ။ဟောင်းမှာ။ဒီနေ့ပြည့်တယ်လေ။ဒီရက်ကဘောင်ရဲစော်လက်တွေနေပါရှင်။ဟုတ်ပါတယ်ရဲစော်လက်တွေပါနေပါရှင်။ဟုတ်သူရှိလားမသိရှင်။อ๋อดูฎับบ่งตั้วย้ายไปได้ครับเนี่ยโอ้ถ้าซื่อยิงตุ๊เป็ดลายยิงนี่จม้าชีโหขณะลาแกบาโลပြောไล่ไปเนาะอ๋อโอเคป่ะโหบดุโลပြောไล่อ่ะมั้ยครับเนี่ยโหโดมมี่ตอโลပြောเลยชิงตุติไปอ๋อโอเคโอเคตั้วไล่ออกมานะโอเคป่ะครับเนี่ยเฮ้ยมะเน่ก็มีโหမျိုးသမီးတယောက်လာရှာတယ်ကွာဘယ်လိုပုံစံလဲကွာအဲအသားဖြူဖြူခတ်ချောချောပဲဟိုသူ့နာမည်ကဒေါ်မီမီတော်တဲ့ဩအဲ့ဒါငါနဲ့ခင်တဲ့ပုံကိုကြီးတယောက်နဲ့မိမပဲကွာသူကငါအရန်ခင်တာသဘောလည်းကောင်းတယ်အေးသူကြည့်ရတာသဘောကောင်းမဲ့ပုံစံပဲဒ
ထိုင်မဲ့မင်းကိုလာရှာတဲ့ပုံစံကသူအရေးတကြီးတွေ့ကျင်နေတဲ့ပုံစံကွာအဲ့မင်းတော့တွေ့လိုက်ဝင်ဟေးပါကွာတော်မီမီတော့လိုက်လာဖို့ထားဝင်တော့လောကေစာရှိပြီတဲ့ဟာခုပြောမဲ့ဟာကမင်းတို့အတွက်ကောငါအတွက်ပါအင်တာမအရေးကြီးတယ်အဲ့ဒါကဘာလဲဆိုတော့ငါတို့ပစ္စည်းတွေကယ်ရီပို့တဲ့နေရာဟာမလုံခြုံတော့ဘူးဆိုတဲ့တဲ့ငုံ ကိုပဲသူတို့ဘက်ကနေပို့တယ်အဲ့တော့ငါတို့နေရာတဲ့ရှာဖွေရမယ်ဘယ်နေရာဖြစ်တဲ့လဲဆိုတော့တို့နှစ်ဖက်ညှိနှိုင်းရမယ်ကဲကိုထိုက်မင်းအနေနဲ့ပြောစမ်းကွာတို့ဘက်ကဘယ်နေရာဖြစ်တဲ့လဲကျွန်တော်တို့တတ်မှတ်တဲ့နေရာကိုတို့လမ်းကြောင်းမဖွင့်ရဲဘူးဆိုရင်ကျွန်တော်တို့အုံနောက်ပါရပဲအဖက်တင်မယ်ဆရာကျွန်တော်ကတော့သူတို့ဖောက်တဲ့လမ်းကြောင်းပေါ်မှာပဲရဲရဲရှောက်ပြစ်တယ်
်ဖြတ်လျှောက်ဖို့မပြောနဲ့အဲ့ဒီလမ်းဟောင်းရဲ့အရစ်ကိုဖြတ်မိတော့ငါတို့ဆုတ်ပြတ်သွားနိုင်တယ်ကဲရဲစောမင်းရောဘယ်လိုသဘောရလဲမင်းဆန္ဒလည်းပြောပါဦးကွာကျွန်တော်ကတော့ကျွန်တော်တော့ရှောက်နိုင်တဲ့လမ်းအဆုံးနဲ့သူတို့လာနိုင်တဲ့လမ်းအဆုံးကိုနှစ်ဦးနှစ်ဘက်ညှိနှိုင်ပြီးတော့ပစ္စည်းလဲမဲ့နေရာကိုတမတ်ကျင်တယ်အဲ့နေရာကြိုက်ပြီဆိုရင်တော့သူတေတေကိုတေတေကျွန်တော်ရှောက်ရတယ်သူတို့ပြောတဲ့အပေါ်မှာမိတော်ဘယ်လိုဆုံးဖြတ်မလဲရဲစော်ပြောသလိုအဖွဲ့တွေအားလုံးဆုံးရင်ဆုံးဖြတ်တာအကောင်းဆုံးပဲဒါဆိုငါတို့အဖွဲ့တွေအားလုံးကိုအလင်းရအောင်မှာပြန်စုခေါ်ရမယ်ဆိုတဲ့သဘောလားမခေါ်လို့ရှင်ကနေရာတကာကိုရှောက်သွားပြီးရှင့်မျက်နှာကိုလူတကာမြင်အောင်ပြအောင်လို့လားမဟုတ်ဘူးလေကွာအားလုံးပြန်စုံဖို့ဆိုတာနေရာကလိုတယ်မင်းဘာသိလဲမလိုပါဘူးရှင်ရှင်နဲ့ကျမနဲ့အိမ်တော်သက်22နှစ်ပြည့်တဲ့အထိတ်မှန်နေနဲ့အဲ့ခံမွဲတခုလို့လည်းလူတွေအားလုံးလာလို့ရတယ်ပတ်ဝန်းကျင်လည်းကျမတို့ယုံကြည်သွားတာပေါ့ဟုတ်တယ်ဒီအစီအစဉ်ကောင်းတယ်တော်တယ်ကွာမိတော်တို့ကကိုယ့်ရဲ့တောင်အလုပ်ကိုစီစဉ်တတ်နေပြီကဲတို့ဒီကိစ္စကိုအများဆုံးအကောင်တက်ဖို့မယ်ဒီဘွဲမှာလူတွေအားလုံးစုံမှာအစအစအရာရာငါစိတ်ချခြင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင好吧谢谢你过来感受感受感受感
ဘာပြောလဲကွာကျန်ပုံနဲ့ဂရုံးကိုရဲနေဖမ်းမိသွားပြီဟဲ့လားဟုတ်တယ်ဆရာဆရာတို့လာမယ့်လမ်းကြောင်းကဆောင်ရင်းနဲ့ပြီးသွားတာမင်းတို့တော်တော်ဉာဏ်ပြင်းတဲ့ကောင်တွေပဲကွာတမတ်တဲ့အချိန်တွေကိုငါတို့ရောက်မလာလို့လူစုခွဲရမှာပေါ့ကွာမင်းတို့သဘောမပေါက်လို့အခုလိုမိတာကျွန်တော်တို့ကလည်းဆရာကြီးကိုယ်တိုင်ပါမယ်ဆိုတော့တော်တော်ဆက်မပြောနဲ့တော့ငါတော်တော်ဒေါသဖြစ်နေတယ်ကွာ มีโนอาลุงงาตับเป็ดเฉินเลยดิกิสสามีโกจั่วช่องไล่ล่ะจนเราบาเสร็จลงมั้ยล่ะเสี่ยยี่ลอลอเสร็จเราลุกอ่ะจะเอามีโนช่องนี่ล่ะอ่าเนี่ยเราเสร็จแล้วเปียจ้าโอเค ရဲမောဖမ်းမိသွားပြီဆရာ။ဟမ်ရဲမောဖမ်းမိသွားပြီဟဲ့လား။ဟုတ်တယ်ဆရာ။ဟိုဆရာလာမဲ့လမ်းကြောင်းကိုစောင့်ရင်းနဲ့ဖမ်းမိသွားတာဆရာ။ငါထင်တယ်အဲ့ဒီနေ့ကြတဲ့အတိုင်းတခုခုမှားနေပြီဆိုတာအခုငါထင်တဲ့အတိုင်းဖြစ်ကုန်ပြီ။ဒီကိစ္စသွေးဦးသားရောမဟုတ်ဘူးထင်တယ်ဆရာ။ဟာသွေးဦးသားရောမဟုတ်လို့ငါအကောင်ကြီးအဖမ်းခံရတာပေါ့ကွာ။ကျွန်တော်ထင်တာကတော့တယောက်ယောက်ကများ
ကျွန်တော်တို့အရင်ကလုပ်ငန်းတွေလုပ်ရတာအဆင်ပြေသလောက်ဒီကောင်ရောက်လာကမှအထက်ထက်ငုံငုံတွေဖြစ်လာတယ်အခုဖန်ခံရတဲ့လူတွေဆိုတာလည်းကျွန်တော်တို့ရဲ့အဓိကဂျိတ်ဆွတ်တည်ဆရာဖောက်ဆရာဆိုလို့ဒီကောင်တကောင်မရှိတယ်ဆရာအဲ့ဒါတွေမင်းတို့ငါမကြိုက်တာပဲကိုထိုင်မင်းတို့ကတခုခုဖြစ်လာလို့ရှိရင်ဟိုလူအပြစ်ဖို့နဲ့ဒီလူလက်ညှိုးထုတ်ဝယ်မင်းတို့တတ်တယ်အဲ့ဒါတွေကကိုလူယုံတဲ့စကားရင်းနဲ့ကိုအချင်းချင်းတွေးခွဲမဲ့စကားရင်းကွာရဲစော်ဒုလုပ်ငန်းတွေကိုရောက်လာမှကယ်ဒီလန်းတွေပွင့်လာတယ်တို့လုံငန်းနေအောင်မြင်လာတာကြတော့မင်းပါပြောဟုတ်တယ်အခုအချိန်မှာတို့တွေညီညွတ်ရမယ်ဒူးဆိုင်သမားဆိုရဲရဲမျက်လုံးတောက်တောက်ကြည့်ရတော့ခမ်းပါပဲကိုမလေးကိုအဖမ်းခံအတိကကအခုအချိန်မှာတို့တွေအားလုံးစီလုံးလုံးရှိဖို့နဲ့ရှေ့ဘာဆက်လို့ရမလဲစဉ်းစားဖို့လိုတယ်ငါပြောမင်းတို့အားလုံးသဘောပေါက်အောင်နော်ဟုတ်ပါတယ်ကဲဆိုင်ကဲကူပါရှင်ဘယ်ဒီမောင်းနေဦးမှာလဲရှိရလိမ့်မို့ချင်စီရောက်ပါပြီနဒီရအဲ့မှာရှူခင်းနေလှရည်နဒီစိတ်ကြည်နေအောင်ခေါ်လာတာတပုံပြင်ဝင်ဝင်ဖို့နဒီစဉ်းစားမယ်ဆိုတော့ပြတယ်သိချင်တယ်ဟွရှင်းရန်ကုန်ပြန်တော့မလို့လားပြန်တော့မပြန်သေးပါဘူးဒါမဲ့ပြင်ဝင်ဖို့ရန်ကအရန်နီးလာပြီလေပြီးတော့စောင်းရတာလည်းကြာနေပြီနဒီတဖက်ကောင်းစားခြင်းပလောင်တောင်တက်နှိရတယ်တဲ့နဒီပလောင်ကတောင်တောင်ကို10နှစ်လောက်တက်နေကျွန်တော်သေပြီပေါ့နဒီရဲ့ခွင့်ပြုလိုက်ပါတော့ဗျာနော်လူချင်းတော်တောင်းတဲ့လူကလည်းဘယ်လိုဖြစ်တာလဲစောင့်ကြီးအောင်ကြီးနေအော် sorry ကျွန်တော်စကားပြောလို့ပါလို့နဒီခွင့်ပြုပေးပါတော့လားရှင်ပြိုင်ပွဲဝင်မှုတကယ်သိကြပြီနော်တကယ်ပြိုင်မှုဆန္ဒရှိရနော်တကယ်ပေါ့အန်တီကဘာစုမှမရခဲ့ဘူးဆိုရင်တော့လက်တီပုံကကျွန်တော်ရင်ထဲမှာအမြဲတမ်းပထမပဲအင်ဂျူရမ်းလိုက်ဟာဝမ်းသာလိုက်တယ်နေဒီကလက်တီတကယ်ပြောရနော်တကယ်ပါအလိုဝမ်းသာမဲ့အဖြစ်မျိုးစီကခုလောက်ထားရင်သိကောင်းပါမယ်ဘာဖြစ်စီကတစ်တာပါရှင်တော့ခပ်ပါစမ်းကဘာတော့ဤစားစမ်းစိတ်တူပါတကယ်ပြောတာပါလေခက်တော့တာပဲပြောလေဆိုလေဒါဆိုမပြောပဲတိလိုက်တော့ဟွန်းဘာလို့တိရမှာဒီရင်နဲ့ကမြစ်တာမြစ်ရင်နဲ့မြစ်တာမပြောဘဲနဲ့တိနေလားအိမ်နဲ့
ပြစ်เสียလားနဲ့ဒီကနဒီပဲပြောရလေနဒီပုံမိုးတဲ့သွေးမတော်သားမဆက်တဲ့လူတယောက်လက်ထက်ပါပြစ်เสียအောင်ဆိုဟုတ်တယ်လေအဲ့ပါပဲမဖြစ်ရမှာလဲအခုဓာတ်ပုံပြင်ဖို့ဝင်ဖို့အတွက်ဒီကခွင့်ပြုလိုက်ပြီဆိုတော့အဲ့ဒီပုံကကုစီမှာရောက်နေပြီချင်းချင်းရှင်ရှင်လူလေးသားတော့မသိလားလေလေးကဘာလို့လိုက်လာရလဲလေလေးရဲ့ခကြီးကလည်းဝေးပင်ကလည်းပင်မနဲ့ဗျာဟေးငါအကြောင်းကြပြီးလှမ်းခေါ်လိုက်တာဖြစ်စတော့ကမင်းရဲ့အခြေအနေကကောင်းမလားဆိုးမလားခွဲခြားလို့မရနဲ့ငါခေါ်လိုက်တာကွာအဲကြောင့်မင်းကိုငါပြောတာပေါ့ကွာတခြားလူတွေနဲ့ပေါင်းလို့ရှိရင်ကြည့်ပေါင်းပါလို့လူလေးလေလေးလိုက်လာတာခင်မမှန်ပါဘူးကွာလူလေးဘယ်လိုနေသေးလဲဟုတ်ကောင်းမှုသေးလားဘယ်လိုမှမနေတော့ပါဘူးလေလေးရဲ့ကျွန်တော်တော်တော်သက်သာနေပါပြီဩအေးအမေ hey ငါဆေးရုံတက်နေတော့ငါဘသူတွေလာသေးတယ်ကွာအေးမင်းကတခါတော့ကလာမေးတယ်ခတ်ချောချောအမျိုးသမီးလေးကွာသူလည်းလာပါတယ်သူကမင်းကိုတော်တော်စိုးရိမ်နေပုံရတယ်ကွာဆရာပန်းမျိုးသမီးတွေကိုမင်းရောက်နေပြီဟေးလာပြီလာပြီဦးလေးကျွန်တော်ခွင့်ပြုပါဦးနော်ဟုတ်ဟေးဟုတ်ပြီလေလေအေးကျွန်တော်အကြောင်းလေးကိုအောင်မော်တော့မပြောမိပါစေနဲ့နော်ဆေးချပါကွာလူလေးဒီဟိုဘာကိစ္စနဲ့လာနေလဲဆိုတာလေးလေးသိပါလေလေးလေးတော့ပါပါ
ွားတယ်ကွာဟာနဒီလာထိုင်မကြိုက်တော့ဘူးဗျာနဒီဒါကိုရဲ့ဦးလေးဦးလင်မအောင်နဲ့အော်ဟုတ်ကဲ့ပါရှင်အောင်မိုးကြောင်းကြလိုက်လို့ကိုစီရောက်လာတာလေဩဒီလီဟေး तू ကကျွန်တော်ဒီမှာတွေ့တဲ့ကျွန်တော်ရဲ့နတီစင်နဲ့အော်ဘာအေးဟုတ်ပြီဟုတ်ပြီဟေးလူလေးရဲ့တောင်မိုးသူလေးကအချောလာပဲကွာလီလီရတော့ကွာလူလေးနဲ့သဘောတူတယ်ကွာမမရလေဒီနေ့ကျန်သားပြုတ်ပေးလိုက်ဒါကမကြီးကပဲဆိုးလို့လေတနေ့တမျိုးမျိုးအောင်ချက်ပေးတတ်တာပဲအာလေဒီနားရဲနေဒီကနားပလေးစီဟွန်းပတ်သီးဖြစ်ဖြစ်ဒီတက်ပုံနာမမဟုတ်တယ်ကိုစလိုက်အချင်းနေမကောင်းလို့ဂိုင်းပြားဂိုင်းသားတွေအစအကုန်လုံးနားနေကြတယ်ကောင်းပြီလေကျွန်တော်တပါအတွင်းပြန်ပြောဆက်သွယ်လိုက်မယ်သူတို့ဘက်ကရောဘာပြောလဲပစ္စည်းရောက်မယ်အကုန်ယူမယ်လေကွာစေးရတော့မှုတော့ကိုတို့အော်နာပေးမယ်ဗျ။ရှင်ပုံပေးနေလို့ရှင်ငွေအများကြီးရမှာပေါ့။ဟုတ်တယ်။လမ်းကြောင်းကြက်လို့သူကငွေပုံပေးနေတာ။ရှင်သဘောပါဗော။ဖြစ်နိုင်မယ်ဆိုလို့ရှင်တော့ကိုလှုပ်ချင်တယ်ကွာ။ဒီခုခက်နေတာကအဲ့ဒီလမ်းကြောင်းဖောက်ဖို့ဆိုတာရဲစော်လို့ကိုထိုက်တော့မရအောင်။ဘာဖြစ်လို့လဲ။နေစားလမ်းကြောင်းကိုအခုချိန်မှာဖောက်ထွက်ဖို့ဆိုတာကမြန်စိမ့်လူစိမ့်တက်အောင်မကောင်းပဲကွာရှယ်ရီတို့ဘာမှမပေါ်ပါနဲ့ကျမတက်အောင်လို့ရှိတယ်အတ္တိခီကိုကျမဥဆောင်သွားမယ်ဟာမင်းကဥဆောင်မယ်ဟုတ်လားပါလေရှင်သိပ်အံ့ဩသွားလားမအောင်ပါနဲ့ရှင်တင်္ဂါနာနီတင်္ဂါငါ့ကိုထုတ်တဲ့ဖက်ကနင်းနေတော့နေမောဒါကြောင့်ကျမဒီလို့ကိုလှုပ်တာစမ်းပါဦးရှင်ဒါမဲ့တခုတော့ရှိရနော်။ကျမဒီလောက်ပြီးတော့လို့ရှင်။ကျမကိုဂရီတခုတော့ပေးရမယ်။ငါဂရီလေ။ကျမဒီလောက်ကိုမြင်ရတွေ့ရပါများလားညင်းဝေးလာပြီ။အဲ့ဒါကြောင့်ကျမတယောက်တည်းတီးတဲ့နေရအောင်အိမ်လေးလုံးတော့လိုချင်တယ်။ရပါမယ်။ဘယ်လိုမောပါ။ကဲအဲ့ဒါဆိုလို့ရှင်ကျမသွားမယ်ခီးဦးရှင်လမ်းကြောင်းဆွဲပြီ။哦沒你了這麼低氣哦顧太都內邊抓進來了爺嫂恐不抓進來爺嫂把屁了呢爺嫂低孔裡在到裂得的了哎呀我這麼對吧的だめ這麼顧太都內邊抓沒誒咧打到沒的波咧顧我爺嫂考逼沒那個來打到顧可死查了都吧我那你真的得把阿媽說耶ဒီခီးကိုကျွန်တော်မဖြစ်ပြောင်းလိုက်အန်တီထားခဲ့မယ်ဆိုရင်ဥအောင်ပါနဲ့ကျွန်တော်မဖြစ်ပြောင်းလိုက်ရမှာနင့်ဘာဖြစ်လို့ဒီလောက်တော့ခေါင်းမာကျင်နေရတာလဲရဲစောအနစ်စကားကိုဘာဖြစ်လို့ညင်းဆန်ကျင်ရအန်တီရောကျွန်တော်ကဘာဖြစ်လို့ထားခဲ့ကျင်နေရမင်းကိုလမ်းမဆက်မလျှောက်စေချင်မင်းပြုတ်ပြင်မဲဆိုရင်လူကောင်းတယောက်ဖြစ်နိုင်ပါသေးတယ်ကွာအန်တီတို့ကတေလူတွေအန်ဒီဘဝတည်ခဲ့တာနှစ်ပေါင်းကြာခဲ့ပြီ။မင်းကိုဒီအမှောင်လောကမြင်ကျင်ဦးရဲ့ဆို။မင်းဒီခီးကိုမလိုက်ခဲ့ပါနဲ့နေခဲ့ပါ။ Sorry ဗန်ဒီ။ကျွန်တော်ဒီခီးကိုလိုက်ဖို့အားလုံးပြင်ဆင်ပြီးပါပြီ။ကျွန်တော်ဆိုရဲအကောင်ကတန်လိုက်တန်ချပြီးမတော်မှမဖြစ်။တော်တော့ရဲ့ဆို။ဒီခေါင်းမာလိုက်လာပြောနေတယ်။ငငယ်ရွယ်ရွယ်နဲ့ပြစ်စီပြီ။ဝင်တော့လက်ချင်တဲ့စိတ်တကူကလုံးဝမကြိုက်ဘူး။မင်းကငါသားဆိုရင်မင်းဒီနေရာမှာအစိတ်စိတ်မှောင်မှားတွေဖြစ်ကုန်ပြီ။အန်တီဟာဒူးစိတ်လုပ်ငန်းတွေလုပ်နေတယ်ဆိုပေမဲ့ကျွန်တော်အပေါ်မှာသားတယောက်လို့သဘောထားပြီးဆုံးမတာကိုကျွန်တော်နားလည်ပါတယ်အန်တီ။ဒါမဲ့ဒီခီးကိုသွားဖို့အတွက်ကျွန်တော်လုံးဝဆုံးဖြတ်ပြီးသွားပြီ။ကျွန်တော်နောက်ထပ်မဆုံးမပါနဲ့တော့အန်တီရဲ့စကားကိုမလိုက်နိုင်ဘူးကွာကျွန်တော်ခုနပြောတယ်
တွက်ကအဲ့လောက်တော့ဖြစ်နေမှာတော့မင်းပေါ်မှာထားတဲ့ငါရဲ့မြစ်တာလေဒါမိပြရတော့မဆက်မလျှောက်စီချင်းမင်းပြုတ်ပြင်မဲဆိုရင်လူကောင်းတယောက်ဖြစ်နိုင်ပါသေးတယ်ကွာမင်းသာငါသားဆိုရင်မင်းဒီနေရာမှာအစိုက်စိတ်မှမှလေးဖြစ်ကုန်ပြီရဲစောလူလေးလူလေးမင်းဒီတပ်ပုံကိုဘယ်တော့ရိုက်ပြလဲ။နောက်ဒီအမျိုးသမီးရောလူလေးသိလား။သိတာဗောလေးလေးရဲ့။သူတို့နေရာကလင်မယားလေ။ကျွန်တော်ရိုက်ပေးထားတာ။အော်။အဲ့ဒီအမျိုးသမီးကလူလေးအမီးကွာ။ဒီလား။ကျွန်တော်အမေဟုတ်တယ်။ဒါကငါရဲ့ညီမမိမိတော်လူလေးအမီးမင်းကသူ့ကိုတီထားပြီဆိုတော့ငါအကြောင်းစုံရှင်းပြတော့မှာပေါ့ကွာဘယ်လောက်ဘာရေဘယ်လောက်ယုံလားမကျွန်တော်စားယူလို့မမခိုင်းလို့ဆက်ငါကြတာပဲထည့်လိုက်မယ်နော်ဒီထည့်ပါထည့်ပါခုဆိုငါယောက်ျားကော်ဖီလိုလက်ဖက်ရည်ကိုကြိုက်နေတာ ਈ ညို့တနာလို့ငါဆက်အားပေးနေတာကျေးဇူးပါမြမရေကျမလေးလေးအမတို့ပဲအားကိုးနေရတာပါရေကျမကလေးအခါလေးပဲရှိနေတာအမတို့သိတဲ့အတိုင်းပဲဒီဒုက္ခကလည်းမသေးပါလားရှားပြောင်းလဲနေမြန်လုပ်ကြည့်ပါလားဒီစတော်ဘဲလေးတောင်မှခောက်ပြန်ကြီးဝယ်ပြီးပြုတ်ပြီးရောင်းနေရတာပါရေတခြားအလုပ်ဆိုတာကျမမှအရင်နေ့မှမရှိတာငါပြောတဲ့အပြောင်းလဲဆိုရင်ညို့ယောက်ျားယူခိုင်းတာ ਈ တင့်တော်မဲယောက်ျားတွင်နေယူလိုက်ပေါ့ ਈ ဘယ်လိုတောင်းမဲခေါင်းပေါ်ရွက်ပြစေမ ਈ ယောက်ျားတော့ကျမခေါင်းပေါ်ရွက်ပြစေတယ်ကျမစားနေပဲစားတော့မယ်ဘယ်လိုကျေးဇူးပဲတင်းမီကြီးလီလီလောင်ကြီးဒါကမင်းမီလျံကြီးကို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 โอ้ไอ้นี่นี่ลิโอจะรอขึ้นเลยป่ะป่าละเปียวล่ะดิวีโลวาอกาโดเมโลเปียเมเนดูตวายจีกันเปียมัมมาอีไม่ซ้าอูซิมงวินเนไม่ซ้าหรอกมัมมาอีสึกาซูตะคู้ซูตะคู้มั้ยกูดมัมมาอีอ่ะไอ้หนูนี่หรอมะล่ะกูเนี่ยกูเนี่ยห่าโทรจานี่ลูกอายายกจานี่ยกโดอยู่ท่าละกูรออีกูรอเลยซะลูกเรมะบูนัดเตလည်းမသိပါဘူးเนาะကျမကဘာမှမဖြစ်ဘူးရှင်ပဲပြုတ်တွေတော့ဟုတ်ကုန်ပါဘူးဟာပဲပြုတ်တော့ကျွန်တော်အယောပေးပါမယ်ဗျာကျွန်တော်ကြောင့်ဖြစ်သွားတာပါတောင်းပါပါလေဟင်ရှင်ရှင်မိမိတော့ပါเนาะဟုတ်ပါတယ်เนา
ဟုတ်ပါတယ်ကောင်ပါမိတော်ကိုကိုလက်မထနိုင်ပါဘူးဒီပြငင်းဆန်ပြီးတဲ့နောက်ပိုင်းမှာကိုရှမ်းပြည်ဘက်ကိုသွားပြီးတော့အဖေရဲ့လုပ်ငန်းတွေကိုလုပ်ကင်ပေးခဲ့ရတယ်အဲ့ဒီမှာအလုပ်လုပ်နေတော့မိတော်အိမ်အောင်ကြသွားတယ်ဆိုတော့မိတော်ရဲ့ယောက်ျားဆုံးသွားတယ်ဆိုတော့ကိုအားလုံးကြားသိခဲ့ရတယ်အဲ့ဒီအတွက်ကိုစိတ်မကောင်းပါဘူးအခုလို့မိတော်ဘဝကိုရုန်းကန်ပြီးလုပ်ကင်နေတာတွေ့တဲ့အခါကိုပူပြီးတော့ပြန်လာတက်ပြီးဖြစ်နိုင်မယ်ဆိုလို့ရှိရင်မိတော်ဘဝကိုတောင်းဖို့ယူပြရစီမိတော်ကိုလက်ထပ်ပြရစီတော့ဒီပွဲလည်းလုံးဖြာခဲ့ရတယ်ကားတိုင်းမိလို့ဖြစ်မဲ့အခုရေဒီစကားမျိုးတွေပြောတယ်ဟုတ်ပါဘူးပေါ့ကျမရှင်ဟိုးဟိုးအပြူဘွားတွေကတော့လက်ထပ်ဖို့မစင်စားခဲ့တာအခုဆိုဝေးလာဝေးပေါ့ကဲပါကျမပြန်တော့မယ်ခဏလေးနေပါဦးခဏလေးကျမအဲ့လိုလုပ်ပါလေကွာဒီလိုနေကျမအမျိုးထင်ပါပေါ့ရှင်ကျမလမ်းတကာလေးပဲပြုတ်ရောက်စားတယ်ကျမတက်ခါနေခဲ့ပါဟုတ်ပါအဲ့ဒီတော့တောင်းပါမယ်ဒီတော့ရေတောင်းပါမယ်ရှင်ဘုရားဘာကြီးထပ်ပြောမပြောတော့ပါဘူးမိတော်ရေမိတော်ကိုချစ်ပါတယ်လို့လက်ထပ်ပြဆိုစကားတွေမပြောတော့ပါဘူးခုခုပြောနေတာကမိတော်ခုခုမိတ်ဆွေရင်းတဲ့အတိမပြပါမိတော်မှာအကြောင်းကိစ္စကြီးပေါ်လာလို့ရှိရင်ခုစီကိုချင်းပြီးဆက်သွင်းလိုက်အောင်ခုလိစာကလည်းပေးထားမှာနော်ရောကိုယ့်ရဲ့လိစာကယူပါဒီမှာလေအငယ်ကလေးကိုသင်းပြီးလို့ပြုလို့တော့မရတော့ဘူး။အဖေအရန်ကြီးနေပြီလား။ဆရာဝန်ပြမှာဖြစ်မယ်။တို့ကြဘာမှုတ်တဲ့ယောဂါလေးနဲ့ရည်ရည်နှစ်တဲ့အစ်ကြောင့်သွားမယ်နော်။ကျမလည်းရင်လေအရန်ပုံလေးကိုရဲဘာလို့အောင်မှတော့မသိတော့ဘူး။ဆရာဝန်ပြဖို့ဆိုတာလက်ထက်မှာငွေတရာတောင်မှမရှိဘူး။ဟာကလေးကကိုရဲအရန်ပုံနေတယ်ဘလို့လောက်ကြမလဲညီမလေးရဲ့အခုကြမှာဟာကျမသားလေးကိုကျမဘတော်မှရေတိမ်နေမခံကျမပတ်ဆက်ရအောင်ရှာကျမသားလေးရဲ့ယောဂါကိုပြအောင်ကုမယ်ဒီငွေ9000လေးမင်းအသားအတွက်လုံလောက်ပြီလို့မင်းထင်နေသလားမင်းတော့မင်းတော့လိုအပ်လို့ရှိထောင်ကနေမကောက်တောင်ကနေတင်ကနေစားမိတော့ကိုပေးနိုင်တယ်နော်ကျမငွေတော့ပဲလိုတာပါပေါ့အဲ့ဒီတွက်လေးရှင်ကျမကျေးဇူးအများကြီးတင်ပါတယ်ကျမတကယ်ကိုအခက်ခဲဖြစ်လို့ရှေ့စီရယ်ကိုညီတော်ရတာပါဒီနေ့ကျရင်အဲ့ဒီပတ်စံကိုပြန်ဆက်နိုင်ကျမကြိုးစားပါမယ်ထားမလို့ပါဘူးမလို့ပါဘူးမိတော်နဲ့ကိုကြမှာဒီငွေ9000ကဘာမှဒုတယ်ကြီးကြီးမားမားရှိတာပါကိုချေမာဒီငွေ9000ဟာမိတော့ရဲ့တားတဲ့လုံမောက်တယ်ဆိုရင်နောက်တစ်ချိန်မှာဒီတမကလွတ်အပ်မိတော့ဘယ်လိုလုပ်မလဲနော်မင်းလိုမာနရှင်တက်ပါကို့စီကိုအချင်းချင်းခါခါလာလိမ့်မယ်လို့ကိုမထင်ဘူးတခြားလူတယောက်စီမှာမင်းလက်ဖြတ်မှာမဟုတ်ဘူးဒီတော့မင်းသားရဲ့နောင်ရေးအတွက်မင်းစဉ်းစားတဲ့တယ်နော်လောကမှာကလေးတယောက်အသက်ရှင်ဖို့ဝေးပါလားတိုင်းမဲ့အဲ့ကလေးတယောက်ဒူဒန်းစီနေနေအင်တာမှာခက်တယ်ကောဒီတဲ့ပို့ပြီးတော့ဆိုတာအဲ့ဒီကလေးတယောက်ပညာတတ်ကြီးတယောက်ဖြစ်လာအစင်တန်းမိမြင်မမကြီးနဲ့လေးလာနိုင်ဖို့ဆိုတာကအာမကကြီးတော်တော်ကြီးရှိဖို့လိုတယ်နော်ချစ်ပါဦးဆိုတော့လည်းကောပါကျမကိုပြပြတတ်တာပြောပါကောင်းပြီကိုမိတော့လက်ထချင်တယ်မိတော့ကိုလက်ထလိုက်မယ်ဆိုလို့ရှိရင်ကိုရဲ့ပိုင်ဆိုင်မှုစီးစိမ်နေအားလုံးညာနေမိတော့ရဲ့တားအတွက်ဘဝတစ်ခုလုံးပြည့်စုံအောင်ကိုတစ်ချိန်နဲ့ပေးလိုက်နိုင်တယ်တော့မိတော့ဘယ်လိုသဘောရလဲကိုကပြောနေရတယ်မိတော့ရဲ့တားအတွက်ဘဝတစ်ခုလုံးအတွက်ဆိုင်တယ်တော့မိတော့စဉ်းစားမင်းကိုအဖြစ်မပေးတော့လားမိပါဆိုတာမီတိုင်းပုံမှာညီမချက်တွေရှိကြတာအချင်း
မင်းသားကိုဆင်းရဲတွင်းမှာမင်းထားတော့မှာလားမင်းသားကိုမင်းကိုကြီးစီမှာထားခဲ့မင်းကိုရင်မနဲ့လာခဲ့ပါလားမင်းသားရဲ့ဘဝတစ်ခုလုံးတည်းကိုတောင်းဝန်ယူမယ်လေးကိုနင်တဲ့တွေ့ရမယ်လေဟာဒီမယ်နင်ဒီလောက်ရုံကျရည်ရွယ်လာအောင်မင်းလူကြီးလိုက်လာပြီးတော့ရဲ့အဲ့လိုမပြောပါနဲ့ကိုပြောရမယ်ပြောဖို့ပြောရမယ်ပြောရုံနဲ့မကဘူးလေညွန့်ကတတ်ပြစ်စစ်တာငါကွာတတ်ပြစ်စစ်ကိုကိုရင်မတက်ကြီးဒီမလေးဘွားတည်ပြီးသားပါကိုကြီးတိုင်ထောက်ကြရုံကလွယ်ပြီဘာမှထူလာမှာမဟုတ်ပါဘူးဒီမလေးအပြူပေါ်ရတဲ့ဟာကိုအောင်မအောင်ညင်းနေတာအကိုကြီးသိပါတယ်ခုလေကိုအောင်မအောင်လက်ထက်ဒီမလေးအတွက်မဟုတ်ပါဘူးကျမစိတ်မှန်တိုင်းပြောရရင်ကိုအောင်မလိုကျမသေးတော့လက်မထက်ဘူးကိုလက်ထမယ်ဆိုတာလေတားလေးရဲ့မျက်နှာတားလေးရဲ့နှောင်ရည်တစ်ခုလေးကိုကြည့်ပြီးကျမသူ့ကိုကောက်ကြည့်ခဲ့တာဟာကိုကြီးစဉ်းစားကြည့်ပါကိုကြီးရေညီမလေးတို့ပေးပြုတ်တဲ့ဘဝနဲ့ရှာမမျက်ပေါက်ခဲ့ရတဲ့ရက်တွေလည်းများလာပါညီမလေးစီရောက်တော့ตาลีโนมมไม่ไต่ไหนมั้ยตะมี้ไต่แค่อะไรเย็ดนี่ถั่วละบาบีโกยีตาลีจะมาเนี่ยเสร็จนี่ซินเยตาหลู่ร้านซาเตี่ยวผิดจีเปลี่ยนลาล่ะลวยลุโลกายีมาพัดแทบโหมาชิลามาบ่ฮู้ซินเยรีมาหนีอะเดทุกข์เมียวเลยตาลีโอจะมามาคันซ้าเสียจริงจะมาตาลีโอปัญญาตัดจีผิดล่ะโลกะเยตะท่องตะเนียอจูฉิล่ะแม้หลูรอหลูก้องเตี่ยวผิดโพด้วยจะมาดีลีโอเล็ดถัดตาดีลีโอจะมาเล็ดถัดตาไอ้ลั้นโอยวยดาจะมาหมาล่ะกูอีจะมาเยตาลีတဘောဝါလုံးကောင်းစားဖို့အတွက်ကျမဘောဝါကိုစတင်ကျမမှားလားကိုကြီးကျမကိုပြောပါကိုကြီးရေဘောဘောကန်ဆိုးပါလေဟာဖြစ်စီခြင်းလေပညာတက်ကြီးဖြစ်လာဟာလူတော်လူပေါင်းတယောက်ဖြစ်အောင်ตาလေးကိုအကိုကြီးပြုစုပြုထုတ်ပေးပါကိုကြီးThank you.
မေဟာတားကိုချင်းနေဘာလို့လာမတွေ့တာလဲကျွန်တော်အမေတော့ကြီးမရှိတော့ဘူးလို့ကျွန်တော်ကဘာလို့ညာပြောခဲ့ရတာလဲကျွန်တော်အမေကတော်မီပြီးတော့ဖြစ်ရနေဒေါ်ဆန်နာဘာလို့လေးလေးဘာလို့ညာခဲ့ရတာလဲလေးလေးရဲ့အဲ့ဒီအတွက်လေးကိုခုပါကွာလူလေးကောင်းစားဖို့အတွက်လူလေးအမေကအဲ့လိုပြောပြီးပါဆိုလို့လေးလေးပြောခဲ့ရတာပါကွာလူလေးအမေကလူလေးကိုလာမတွေ့ပြီမဲ့မကြခဏတော့ခုဆက်ရှာပါလေကွာဟယ်လိုလူမောင်မကိုကြီးညီမလေးပါကိုကြီးနေကောင်းရဲ့လားตาလေးရောညီမလေးလားဟိုตาလေးစားချက်နေတယ်မလေးတားလေးနဲ့စကားပြောချင်တယ်။ညီမလေးရလေကွာ။ညီမလေးခွဲသွားကြတဲ့ကညီမလေးတေးပြီလို့ပြောခိုင်းသွားခဲ့တယ်မလား။တေးရပါဦးညီမလေးရ။ပါရဲ့ကိုကြီး။ဒါဆိုရင်ညီမလေးမပြောတော့ဘူး။ဒါပဲတော့ဘာဖြစ်လို့ညည်းကြလဲ။นี่ป้าเลี้ยวบาผิดโล่ตุ่ยจริงนี่โกนี่แหละนี่เปลี่ยนจิ๋วตู้สวยเนี่ยดุ๊ยใหญ่ลงนั้นน่ะซ้อมขึ้นนี่แหละแม่มาเดียวขึ้นนี่มีนี่เมียดุ๊ยใหญ่มาดีบาสุนี่ป้าเลี้ยวบลูขันซ่านี่ตาก้องซ่าโบดนี่หน้าเลยอ่ะหอนี่ตาอ่ะนี่บาผิดโล่สะตวยจริงนี่เนี่ยอะกูเล็ดชีบัวเนี่ยนี่ตาอ่ะผิดเสียจริงแหละบัวอะกูสะเจ็บแบบนี้ผิดกုံมีนี่ตาโอ้ทับปีเสร็จตั่วနေมั้ยဆိုရင်တော့တနေ့မှာနေ့ရဲ့ဒုစရဲ့အစိုးအထင်းเนี่ยနေ့ตาโอ้ทับปีပြည်ကြံကုန်တော့မယ်နေ့ตาလေးကိုလူတော်လူကောင်းတယောက်ဖြစ်စေခြင်းနဲ့ဆိုရင်သူ့ကိုနေအစိမ့်လိုက်ဖြတ်ပြရမယ်အစိမ့်လိုက်ဖြတ်ပြရမယ်အစိမ့်လိုက်ဖြတ်ပြရမယ်ตาလေးဆယ်တန်းအောင်မို့ရောတေချာရဲ့လားသူစာအောင်ကြိုးစားရလားကိုကြီးရဲ့ဟာကြိုးစားတယ်ညီမလေးသာအသိတော်တာဒီနေ့ဆန္ဒအောင်မှုသိကြတယ်ဗျာအေးနောက်ဆိုရင်ပညာတတ်ကြီးဖြစ်တော့မှာညီမလေးညီမလေးသာနဲ့ညီမလေးတွေ့ရောမလားမတွေ့တော့ပါဘူးကိုကြီးရဲ့ကျမဖြစ်စေခြင်းနဲ့ဆန္ဒအတိုင်းသားလေးဖြစ်ပြီဆိုရင်ကျမကျေနပ်ပါတယ်ဒီအချိန်မှာသားလေးကိုကျမတွေ့လိုက်လို့သားလေးရဲ့စိတ်ထဲမှာအနှောက်အယှက်တွေဖြစ်သွားရင်ကျမဖြစ်စီနေတာလေအားလုံးပြည့်စည်ကုန်လိမ့်မယ်ကိုကြီးပဲကျမသိပြီတားလေးကိုပြောထားပြီပဲမလားတက်လက်စားနဲ့ပြတ်ပါစီတော့ကိုကြီးညီမလေးလူလေးရဲ့တပ်ဖို့ပို့လိုက်အောင်မလားနဲ့ပို့ပါနဲ့တော့ကိုကြီးရေညီမလေးတိုင်းနဲ့ညီမလေးကံပဲရှိပါစီတော့အဲ့ဒါနောက်ဆုံးဘူးဆက်တာပဲလူလေးဆရာအောင်ကြီးတွေကအဆက်တွေပြတ်သွားတယ်လေးလေးလဲဆုံငှကြည့်တော့အဲ့လိမ့်စာမှမရှိတော့ဘူးတဲ့ဒီလိုဝန်းနေမနေပါနဲ့လူလေးရယ်လူလေးမိမိနဲ့လူလေးပြန်ဆောင်ပြီပဲကွာမင်းနဲ့ပြန်ဆောင်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူးလေးလေးဟင်မင်းနဲ့သားဘယ်တော့မှပြန်ဆုံနိုင်တော့မှာမဟုတ်ပါဘူးကျွန်တော်အခုစုံစမ်းနေတဲ့တောက်ဆိုင်မောင်ကိုကိန်းမှာအမေကခေါင်းဆောင်တစ်ပိုင်းဖြစ်နေပြီလေးလေးကျွန်တော်အမေကိုဖမ်းဖို့အားလုံးပြည့်စုံပြီးပါပြီလေလေ။ဒါဆိုရင်မင်းဟာဟုတ်တယ်တကယ်ကြီး။တပ်ပုံစရာဆိုတာငါရဲ့ဝါသနာအရငါပြိမ်မွေးကိုရှောက်ရိုက်နေတာပါ။တကယ်တော့ငါကြောက်စိမ့်မှောင်ကိုခင်းကိုတာဝန်ရဖမ်းဖို့ရောက်လာတယ်။စီအိမ်ကြီးကရဲဟုတ်တယောက်ပါကွာ။တောင်ဝင်ရမင်းတို့ညာခဲ့တဲ့အတွက်ငါခွန့်လို့ပါကွာ
ရပါတယ်တကယ်ချင်းငါနားလဲပါတယ်ငါစိတ်မကောင်းတာမင်းဖမ်းရမယ်မင်းအမိအတွက်ပဲဒီအတွက်မင်းအမိရမင်းကိုနားလဲခွင့်လွှတ်နိုင်ပါစေလို့ငါဆုတောင်းပါတယ်ကွာဒါလေးကောင်းစားဖို့သူ့ရဲ့ဘဝတစ်ခုလုံးကိုဒီခေရတဲ့မိခင်ပြောကူပါပြန်ပါတဲ့ဖိုးကျုံမကျုံအတပ်လေးလူလေ是吧爷爷爷爷爷爷跪跪跪အရေးသေးကမှန်ရငါတို့ဘက်ကဘယ်တော့မှားဘူးလို့လဲမင်းတို့ဘက်ကရောငွေတိကျရလားတိကျပါတယ်ဒါဆိုအပေါ်သွားပြီလေအမေအနင်ငါ့ကိုလိမ္မာမသုံးနိုင်ရဲစောငါနှစ်ခါအညာမခံဘူးအမေတာပြောတော့ယုံမှာအမေလက်နဲ့ချပြီးတရားဥပဒေနဲ့ရင်ဆိုင်လိုက်ပါအမေအငါန
ဘလို့လဲရဲရလှည့်စားမှုရဲ့အရာတာသိသွားပြီ။မင်းရှေ့မတော်နဲ့နော်။မင်းလက်ထဲကတနာကိုအောက်ချလိုက်။ငါလက်ညှိုးလေးတစ်ချက်ကွေးလိုက်တာနဲ့မင်းရဲ့အသက်နဲ့ခန္ဓာအိုးစားကွဲသွားမှာမှတ်။မင်းပြစ်လို့သားတေးရမယ်ဆို။သားအကျင့်တရားမကတေးရပါလေ။ဒါမဲ့အမေမပြစ်ခင်မှာသားပြောတာတော့နားထောင်ပေးပါမင်းကျွန်တော်ဟာမင်းတို့အဖွဲ့ကိုစုံစမ်းဖို့ရောက်လာတဲ့အချိန်တုန်းကကရဲ့အမေမမတိခဲ့တာအမှန်ပါလေးလေးရောက်လာပြီးအကြောင်းစုံရှင်းပြတော့မှအမေကကျွန်တော်အမေမတိခဲ့ရတာပါပဲပြုတ်ရောင်းပြီးဒုက္ခိတဥလေးတဲ့ကျွန်တော်ဘဝအတွက်လောကဓာတ်ကိုရင်ဆိုင်ခဲ့တဲ့အမေကျွန်တော်ကိုစင်ရင်တွေထဲမှာထားရင်ဘာမှထူးလာမှာမဟုတ်ဘူးဆိုတဲ့အသိနဲ့ဥပအောင်ပါကိုလက်ထပ်ပြီးကျွန်တော်ဘဝကိုကောင်းစားစေခြင်းနဲ့အမေတော်တိုင်းပြည်မှာအကျိုးရှိတဲ့လူတို့လူကောင်းတယောက်ဖြစ်အောင်ပြုစုထောက်တော့ပေးခဲ့တဲ့အမေရဲ့မိရဲ့ကျေးဇူးတွေဟာအဘွားမှာဆက်လို့မကုန်ဘူးအမေလိုအမေမျိုးကမှအမေလိုအားပါတရားမခေါ်ရဘူးဆိုရင်တော့ကအိမ်မှာလူဖြစ်ရကြနတ်ပါမလားအမေအမေမြင်ကြခဲ့တဲ့တာအမေဖြစ်ကျင်ခဲ့တဲ့တာအခုအမေချိန်မှာဒူးထောက်လေးရပါအမေတာအမေရဲ့တာဆိုတာကိုယုံစမ်းပါအမေရဲ့အပြောတာကိုယုံကြည်တယ်ဆိုရင်အမေကျွန်တော်တာလို့ခေါ်ပါလားအမေရဲ့လေအကိုကြီးညီမလေးဒါညီမလေးရဲ့သားလေတိုင်းပြည်ရဲ့တထောင်တနေရာမှာတမူးရှိရှိနဲ့ညီမလေးမြင်မြင်လာပါတယ်ဆိုတော့ညီမလေးသားလေဟဲ့ညီမလေးသားတာလည်းတားဟိအမေနဲ့တားမသိရဲခုပြန်တွေ့တာကိုဘာသာလေးဝမ်းတာမှာအစ်ကိုစီချင်တဲ့တားမင်းနဲ့တားအခုလိုတွေ့လိုက်အမေဝမ်းတာလိုက်တာတားဟိအမေချင်းလိုက်တာလောကကြီးမှာလူကောင်းလူတော်တယောက်ကိုဝေးထုတ်ပေးတယ်မင်းတယောက်နေအမေလေးအမေသိမဲဆိုရင်တော့အမေသိပြပါပြီတာအမေသိပြပါပြီဖျာပြေခံခေါကျမသားလေးလူကောင်းလူတော်တယောက်ဖြစ်အောင်ပြုစုပြောထောင်ပေးတဲ့အတွက်ကိုယ်ယူကျေးဇူးအများကြီးတင်ပါတယ်ညီမလေးခုလောပါကိုကြီးရပါတယ်ညီမလေးဒီစီမကောင်းလိုက်တာကွာတာတာလေးရဲ့တောင်းယူအမေနားလဲပါတယ်တာရဲ့တာလေးဆောင်ရွက်စရာရှိတာစပီးဆောင်ရွက်တော့တောင်းခွင့်လိုပါအမေမိဘတောင်းကြတော့ပါ
ကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့နယ်မြေတွေကကြောက်စိမ့်မောင်ကိုဂိုင်းတို့ဆရာရဲ့အကူအညီနဲ့ဖော်ထုတ်ဖန်ဆီးရမိတဲ့အတွက်ကျွန်တော်တို့ထူးပဲကျေးဇူးတင်ပါကျွန်တော်ကလည်းဆရာတို့နဲ့ပူးပေါင်းပြီးဒီအမှုကိုပေါ်ထွက်ရတဲ့အတွက်အများကြီးကုန်ကူပြီးပါတယ်နောက်နောက်လည်းဆရာတို့နဲ့လက်တွဲပြီးအလုပ်လုပ်ဖို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ဗျာဝန်သားစရာပါကျွန်တော်ဌာနချုပ်ကိုပြန်ပြီးတင်ပို့စရာရှိလို့ကျွန်တော်ခွင့်ပြုပါအောင်ဆရာချင်းစီယာတပည့်တော်ဘောကျေးဇူးကြီးမားလာပါတော့အမေပြန်ပါပြီအမေဆုံးပြန်လို့ပါနိုင်ပါစေလို့ဆုတောင်းပါတယ်ရှင်ဗျာတောင်းတော့ဘဝဆက်တိုင်းဆက်တိုင်းမှာတပည့်တော်ဘုရားဆုကုလို့အဖြစ်ဆုံးမျိုးနဲ့ဘုရားစေနဲ့ရှင်ဗျာဘုရားစေနဲ့အန်ဒီယာတရားဥပဒေအစုံမအောင်ခံပြီးတန်းတော့လာမှာပေါ့ကွယ်အဲ့လောက်ကြီးစိတ်မကောင်းဖြစ်ပါနဲ့နော်